ထောင်ပြေးမှုနဲ့မန္တလေးချမ်းအေးဒါဇန်မြို့နယ်တရားရုံးမှာအမှုရင်ဆိုင်နေရတဲ့ညီညွတ်တော်ဒီမိုကရက်တစ်ပါတီနှင်းစီပါတီရဲ့ဥက္ကဋ္ဌဦးကျော်မြင့်ကိုဆွဲဆိုထားတဲ့ထောင်ပြေးပုံမှာနှစ်နှစ်လေးနဲ့ပတ်သက်ပြီးနိုဝင်ဘာလ3ရက်နေ့မှာအပိသက်ရှောက်လွှဲချက်တင်သွားမယ်လို့ဆိုပါတယ်။ရောက်တဲ့နေ့ကဒီလိုဒီလိုဒီလိုဥက္ကဋ္ဌမြို့မှာဆွဲဆိုထားတဲ့ရာဇဝတ်ကြီးပုံမှာနှစ်နှစ်လေးနဲ့ထောင်ပြေးပုံမှာကျွန်တော်တို့ဒီအကံပြတ်တက်တင်သူဆစ်ဆီးတဲ့ပါပဲ။ဒီအကံဘက်ကနေပြီးတော့တက်တင်သူ6ဦးတင်ပြထားတော့တယ်။ကျန်တဲ့5ဦးကိုပြောတော့ပါမယ်။ပြောသွားရတဲ့ကျွန်တော်ကတော့နောက်လာမယ့်ရုပ်ရှင်မှာရှောင်းလေးချက်ကျန်းလာမှာဖြစ်ပြီးတော့ရှောင်းလေးချက်ကျန်းလာပြီးတော့ဘာမှမချဘူးအထက်ဆုံးမှာဖြစ်ပါတော့။အဲဒီမှုကလည်းကတော့ခမင်းဆစ်ဆက်တော့မကောင်းပါဘူး။အောက်တိုဘာလ26ရက်နေ့မှာနှင်းစီပါတီဥက္ကဋ္ဌဥကြုံမြင့်ကို၅ချိန်မြောက်ရုံးထုတ်ဆစ်ဆီးခဲ့တာဖြစ်ပြီးထောင်ပြေးမှုပုံမှန်နှစ်နှစ်လေးအတွက်တရားခံပြတ်သက်သည့်တဦးဆစ်ဆီးခဲ့ပြီးလာဝကအမှုအတွက်တရားလိုပြတ်သက်သည့်၅ယောက်ဆစ်ဆီးခဲ့တယ်လို့ပြောပါတယ်။အဲဒီကျွန်တော်တို့ဒီ224ထောင်ပြေးမှုအတွက်ခံပြပေါ့နော်တရားခံပြတ်သက်သည့်တယောက်ဆစ်တယ်။ကျန်တဲ့သက်သည့်၅ယောက်ကိုတော့ပယ်လိုက်တယ်။အဲဒီမှုကတော့လာမယ့်ရုံးချိန်မှာတော့ရှောက်လိုက်ချက်ကြားနာမယ်။ဒီနေ့ဟိုနောက်တစ်ခုလာဝကအမှုကတော့ဒီနေ့သက်သည့်ဆစ်တယ်သက်သည့်၅ယောက်ဆစ်တယ်နော်။စက္ကမှုဒူရဲမှုအောင်မင်းရဲ့နောက်ဒူရဲမှုကျော်ကြီးဟရဲ့ရာကဖြစ်တဲ့ဥအောင်လွင်ချစ်ရဲ့အရင်ထောင်ပြေးမှုမှာပါတဲ့တက်တည်ပါတဲ့ရဲတပ်သားအဟောင်းဥအောင်မင်းကြီးရဲ့ဥကျော်ခိုင်ရဲ့ဆက်တယ်ဒါမှမဟုတ်ညာ3ရက်နေချိန်ထားတယ်နော်လာဝကမှုကတော့တက်တည်တွေပေးလိုက်တယ်ဆိုတော့ဒါကတော့ဥက္ခရရဲ့ဆန္ဒပါသူ့ရဲ့ဆန္ဒအတိုင်းကျွန်တော်တို့ပေးပြလိုက်တာကျွန်တော်တို့ရဲ့ဆန္ဒတော့မဟုတ်ဘူးသူတို့တင်ပြတယ်သူ့ကိုမေးတယ်သူကနေမှပေးလိုက်တော့မယ်ဆိုရင်တော့ပေးပြလိုက်တဲ့သဘောပဲနော်အားကြောင့်ပေးတယ်ဆိုတော့သူကိုယ်တိုင်လည်းသိတော့နည်းစီပါတီခေါ်ညညွတ်သောဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးကျော်မြင့်ရဲ့ပိုင်ဆိုင်မှုဟာကျပ်40ဘီလီယံအထိရှိပြီးတရုတ်နိုင်ငံကနေတရားမဝင်လွှဲငွေကျပ်29ဘီလီယံအထိစစ်ဆေးတွေ့ရှိထားတာကြောင့်ဦးကျော်မြင့်ကိုငွေကြေးခွာချမှုတိုက်ဖျက်ရေးဥပဒေနဲ့လည်းထပ်မံဆွဲဆိုဖို့ရှိတယ်လို့နိုင်ငံတော်သမ္မတရုံးသတင်းစာရှင်းလင်းပွဲမှာကြော်ရေးဆိုခွင့်ရှိသူဦးစော်ထွေးကပြောဆိုထားပါတယ်ခင်ဗျာ